အဓိကသူ့ကိုအရင်ပြတ်ချင်သည့်တိုင်အောင်တော့မှာပေါ့နော်ဘလို့မှခွင့်မလွတ်နိုင်အောင်သူ့မားတွေလို့လို့ပြတ်ချင်သည့်တိုင်အောင်တော့မှာသူ့အမေမျက်နှာသူ့မိသားစုမျက်နှာကိုမြင်ပြီးရဲ့အခါကြားလို့ရှိရင်ဒီမိသားစုကိုငါဆုံးရှုံးဖို့ဒီမိန်းမတယောက်အတွက်နဲ့ဘာမဟုတ်တဲ့တခြားခြားတော့မိန်းမတယောက်နဲ့ပြတ်သွားမယ်ဆိုရင်ဒီမိသားစုကိုဆုံးရှုံးရမယ်ဆိုငါမတန်ဘူးဆိုပြီးစိတ်ကိုပြန်ပြန်လျှော်တယ်ရှင့်ဘာဆိုသူ့မိသားစုကပို့ပြီးတန်ဖို့ရှိရဲ့လေတခြားမိန်းဘယ်ကမှမသိရမိန်းမတယောက်အတွက်နဲ့လာလို့အဆုံးရှုံးမခံနိုင်ဘူးရှင့်ဟုတ်ဟုတ်ကဲ့ရှင်အရင်တော့ဖြစ်တာတွေရတော့ပေါ့နော်ဒီ तू ကလူငယ်ဖြစ်တဲ့အတွက်ကြောင့်လှမ်းလို့လည်းဒီလိုပါပဲတစ်ခေါက်နဲ့တစ်ခေါက်တပတ်နဲ့တပတ်မယိုးအောင်တော့အမားကတော့လှုပ်တာပေါ့နောက်မလှုပ်တော့ပါဘူးမှားသွားပါပြီဆိုရင်နောက်တစ်ပတ်ကျလို့ရှင်အစ်စ်ကလေးတွေလာတာပေါ့ရှင်ဒါပေမဲ့လာနုတဖြည်းဖြည်းနဲ့ဒါကိုကင်တွယ်တာမှာတဖြည်းနဲ့လာနုနားလေလာတယ်ရှင့်အာစိတ်ကောက်တယ်ပြတ်မယ်ပြောတယ်ဒါပေမဲ့မနေကြလို့ရှင့်တော့ပြန်ပြေသွားတယ်အဆင်ပြေအောင်လာနုစကားလေးပြောပါတယ်အဓိကအာ तू ကအရန်လဲတယ်ဗာလဲဆိုတော့လာနုဘလောက်ပဲစိတ်ဆိုးစိတ်ဆိုးခဏလောက်လာနုကိုပလစ်ထားလိုက်တယ်ပြီးသွားလို့ရှင့်တဲရင်နိုးပြီလားတဲထမင်းစားပြီလားဆိုတော့အဲ့လိုမျိုးလေး sorry လို့တော့မပြောဘူးเนาะချော်လဲမချော်အောင်เนาะဒါအဲ့လိုမျိုးလေးလဲတယ်အဲ့ခါကျတော့လာနုကအဲ့ဆိုပြန်ပြော့သွားရောဟုတ်လိုပုံစံနဲ့ပဲဒါကိုဖြတ်တန်းနေရတာပေါ့။ဟုတ်ပါတယ်။အဓိကကပါလဲဆိုတော့သူ့ကိုလဲလာနုပြောပါတယ်။ဒီလူတယောက်ပေါ့နော်အောင်မြင်တဲ့အချိန်မှာစီးပွားရေးမှာပဲဖြစ်ဖြစ်အမှုပညာမှာပဲဖြစ်ဖြစ်ဘလို့အောင်မြင်အောင်လုပ်လို့တပါးတပါးသောမိန်းမတွေရဲ့အဖြတ်ဆိုတာရှိတယ်။ဟိုတငယ်ချင်းတို့အရက်တို့ပေါ့နော်။အာမိန်းမတို့ရဲ့အဖြတ်ကြောင့်ကိုယ့်ဘဝပြတ်သွားတာတော့မတန်ဘူးလို့ဒီဘိုးရောကိမလည်းဒါတွေကြောင့်ပဲလေဘိုးရောကိမလည်းတပါးတပါးသောအောင်မြင်လာတဲ့အချိန်မှာကိုယ့်ကိုယ်ကိုမထိန်းနိုင်တဲ့အတွက်ကြောင့်မိန်းမတယောက်ဖြတ်လို့ဒုက္ခရောက်သွားတာရှိတယ်။အဲ့တော့ဒါလည်းတကယ်မှအပြင်းမှဖြစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူ့ကိုလည်းအဲ့လိုမဖြစ်စေချင်ဘူးလို့ဆိုတော့သူနားလည်ပါတယ်ရှင့်။ဒါသူ့အပြင်ကသူ့မိသားစုကိုဝင်နေတော့ဒါဘယ်လောက်ကြည့်အောင်ဆင်ပြေတဲ့ဆင်ရည်လို့ဒါကိုပိုင်ဆိုင်ပါပြီ။သူ့မိသားစုဝင်နေအရင်အဆင်တန်းရှိတယ်။ဘယ်လိုခေါမလဲ။နှာနှုတ်ကိုလောင်တာဟားတာမလုပ်ဘူးပေါ့နော်။အနှိမ်တာလည်းမလုပ်ဘူး။အမျိုးတွေကလည်းအရင်ရင်ကျေးတယ်ရှင်။နှာနှုတ်ဟိုဘယ်လိုလောင်တာတော့ဟားတာတော့မကြားကြပြောတာတော့မလုပ်ဘူး။အားလုံးကရင်ရင်ကျေးကျေးပဲဆက်ဆံကြရတဲ့အတွက်ကြောင့်နှာနှုတ်အရင်အဆင်ပြေရဲ့ရှင်။ဟုတ်။နောက်နှာနှုတ်လိုက်တယ်ဖြစ်တယ်ရှင်။ဟုတ်။ဒါဘယ်လိုလေးကနွဲ့နွဲ့ပြေပြေကိုခုမှဆိုတော့ဆက်ဆံပြေတယ်။လာနုကအမေမရှိတော့သူ့အမေရဲ့လက်ရစားစားတော့ဟုတ်ဟုတ်ဒါပုံမှန်သူ့ကလေးတွေကိုသူချက်ကျွေးတယ်အရန်ကိုအိမ်ဟိုဘယ်လိုခေါမလဲအိမ်နောက်တာဝန်ကျေးတဲ့အမျိုးသမီးပေါ့နော်ဖခင်တရားလည်းအရန်လှုပ်တဲ့အချိန်မှာကလေးတွေအတွက်ချက်ချင်းနဲ့လာနုကလည်းဝင်စားတာပေါ့ဟုတ်ဘာလို့ဆိုတော့လာနုလည်းအခုဆိုလို့ရှိရင်အိမ်မှာပေါ့နော်သူကပြောတယ်လာနုလက်ရလေးစားကျင်တယ်ဆိုတော့လာနုစူးစမ်းပြီးတော့ချက်တော့ချက်တာပဲတော့မပုံမကြကိုចောင်းသားဘွားတော့ပုံစံမျိုးပဲပေါ့ထမင်းအိုးတအိုးထဲမှာအကုန်လုံးစူးချက်တယ်အော်ပဲလာနုလှုပ်တတ်တယ်ဟုတ်အဓိကသူ့ကိုအရန်ပြတ်ချင်သည့်တိုင်အောင်တော့မှာပေါ့နော်ဘလို့မှခွင့်မလွတ်နိုင်အောင်သူ့မားတွေလို့လို့ပြတ်ချင်သည့်တိုင်အောင်တော့မှာသူ့အမေမျက်နှာသူ့မိသားစုမျက်နှာကိုမြင်ပြီးရဲ့အခါကြားလို့ရှိရင်ဒီမိသားစုကိုငါဆုံးရှုံးဖို့ဒီမိန်းမတယောက်အတွက်နဲ့ဘာမဟုတ်တဲ့တခြားခြားသောမိန်းမတယောက်နဲ့ပြတ်သွားမယ်ဆိုရင်ဒီမိသားစုကိုဆုံးရှုံးရမယ်ဆိုငါမတန်ဘူးဆိုပြီးစိတ်ကိုပြန်ပြန်လျှော်တယ်ရှင့်ဘာဆိုတော့သူ့မိသားစုကပို့ပြီးတန်ဖို့ရှိရဲ့လေတခြားမိဘယ်ကမှမသိရဲ့မိန်းမတယောက်အတွက်နဲ့လာလို့အဆုံးရှုံးမခံနိုင်ဘူးရှင့်ဟုတ်တော့ဖားလည်းမဖားဘူးအပိုလည်းမပြောဘူးအေးဆေးပဲအဲ့ဒါလေးကိုလာနုသဘောကျအဓိကတော့မကြွားတတ်ဘူးလာနုကကြွားရင်အရန်ရှက်တယ်လေလာနုကတော့ကြွားတယ်လာနုကကြွားရဲဆိုမဟုတ်ဘူးဟိုစိတ်ရွှေကြွားတာမဟုတ်ဘူးကွာကိုချက်တဲ့ဟင်းလေးတွေကိုအပင်လေးတွေစိုက်ဖားအကုန်လုံးတင်တယ်လိုင်းပေါ်မှာတင်တယ်ဒါပေမဲ့အဲ့လိုမျိုးဘယ်လိုခေါ်မလဲစကားချီးချီးကျယ်ကျယ်ပြောတာအဲ့မျိုးတော့လာနုရှက်တယ်အဲ့သူတို့အိမ်ကအဲ့ဒီအရင်မလို့လာနုအဲ့ဒါကြောင့်အရန်လေးစားတယ်ရှင့်မကြွားတတ်လို့လာနုလေးစားတာတချို့တွေကြတော့ဘယ်လိုခေါ်အကျွေးတွေနဲ့ကြွားတယ်လေအကျွေးတွေနဲ့တထေးပုံစံကြွားရင်အဲ့လူတွေနဲ့လာနုမပေါင်းချင်ဘူးဒါပေမဲ့သူ့မိသားစုကအဲ့လိုမျိုးအေးအေးလေးပဲနေတယ်အဲ့ဒါကိုသဘောကျတယ်